မင်္ဂလာပါခင်ဗျမဏိပိတ္တများခင်ဗျာမနေ့ဖြင့်ခရစ်နှစ်2024ခုဇွန်လ24ရက်တလင်းလာနေဖြစ်ပါမယ်မနေ့ဖြင့်တလင်းလာနေမှာမွေးဖွားတဲ့သားသမီးကတိုက်ဖွားဖြစ်ပါမယ်ကရကရာသီပေါ့နော်ကင်ဆာအဲဇွန်24ရက်ကနေပြီးဇူလိုင်27ရက်မှာမွေးတဲ့အတွက်ကြောင့်ကရကရာသီပွားဖြစ်ပါမယ်မနေ့ဖြင့်ကစမ်းချင်တဲ့နှက်ခတ်ကတော့တရဝဏ်နှက်ခတ်ဖြစ်ပါတယ်တရဝဏ်နှက်ခတ်နဲ့စမ်းချင်တယ်အဲ့လိုတရဝဏ်နှက်ခတ်နဲ့စမ်းချင်တဲ့အခါမှာဒီညနေပက်နောက်ပိုင်းကိုကြတော့သိတ္တိယုတ်အလုံးစုံပြင်းမြောက်စေတတ်တဲ့ယုတ်တစ်ခုကိုရရှိပါတယ်အဲ့တော့ရေရှည်စီမံကိန်းများကိုဖော်ဆောင်နိုင်မှုရဲ့အဲနောက်တစ်ခါနေပြီးတော့ဒီလိုမြုပ်ွယ်နေတဲ့အကြောင်းရှင်းရာများကိုပြန်လည်ဖော်ထုတ်ထားရဲ့အနောက်တိုင်းကတော့ဝိညာဉ်ကဏ္ဍအမှတ်20တွေကိုရှင်းတန်ထမြောက်ရှင်းလို့အဓိပ္ပာယ်ရပါတယ်အဲ့လိုနဲ့မွေးဖွားလာတဲ့ကလေးဟာအနာဂတ်မှာခြေတုံးကမြုပ်ွယ်နေတဲ့ဟောင်းနှုံးနေတဲ့အရာဝတ္ထုတွေကိုပြန်လည်ဖော်ထုတ်ပြီးတော့အောင်မြင်မှုတွေရတတ်ကြပါတယ်ရေချီစီမံကိန်းများကိုလည်းဟိုဖော်ဆောင်နိုင်တဲ့အနေထားရှိပါတယ်တောက်ကြရဲ့အာတာမှုရှိတဲ့အတွက်ကြောင့်တောက်ကြရဲ့အာတာမှုရှိတဲ့ကြောင့်ပရိသတ်ပဝန်းကျင်နဲ့ဆက်ဆံတာအနုပညာ entertainment ဆိုင်ရာတွေနဲ့ပတ်သက်လာရင်အကျိုးပေးတတ်တာအဲ့လိုနေနဲ့အာတာမှုအလွန်ရှိတော်သူဖြစ်ပါတယ်။မနစ်ဖြင့်ကမွေးဖွားလာမဲ့ကလေးတွေရဲ့ကံကောင်းခြင်းအယောင်တွေကိုပြောပါမယ်။အဲ့ဒီကလေးတွေမဟုတ်ဘူးမနစ်ဖြင့်အတွက်ဆိုရင်လေအဲ့ဒီအယောင်တွေဟာကံကောင်းတတ်ပါတယ်။အဖြူစင်ဖြင့်ဆိုရင်အပြာဆိုတဲ့အယောင်တွေဟာဒီကလေးတွေအတွက်အလွန်ကောင်းပါတယ်။မနစ်ဖြင့်အတွက်လည်းကံကောင်းခြင်းရဲ့အယောင်တွေဖြစ်ပါတယ်။မနစ်ဖြင့်အတွက်ကံကောင်းခြင်းကိင္ဂနာနေဟာတော့နှိယခွန်ယ6ယဆိုတဲ့ကိင္ဂနာနေဖြစ်ပါတယ်။မနေ့ဖြင့်ကခီးသွားကြမယ်။ဟောတာလုပ်ငန်းသဘောအရာအဖြစ်အပြင်ကိုထွက်ပြီးတော့လုပ်ကင်ကြရတဲ့စီးပွားလှလာပါလုပ်မယ်ပုံကုံများအတွက်တောင်ရက်ကိုစတင်ထွက်ခွာပြီးတော့လိုရာကိုသွားကြည့်ပါ။ကောင်းပါလိမ့်မယ်။အဲ့တော့လူငယ်ဘဝစိတ်တွေခွင်းသူမြတ်လို့သူနဲ့ပြောဆိုဆက်ဆံတာဟောလားတွေ့ဆုံတာစသည်အဖြစ်အဲ့ဒါဆိုလို့ရှိရင်ဒီတောင်ရက်ကိုပဲသွားပါတောင်ရက်ကိုသွားပြီးစတင်ထွက်ခါတော့သူ့မို့တောင်ရက်ကိုမျက်နှာမူပြီးတော့စကားပြောဆိုတာဖုံပြောတာစတဲ့အဖြစ်ဒီလူတွေအာတာမှုရှိပါကပိုကောင်းပါလိမ့်မယ်ကဲအနာဂတ်သာသမီကောင်းများကိုမူဖတ်နိုင်ကြပါစေလို့ဆန္ဒပြုဆုတောင်းရင်းဤကုန်းချုပ်ပါတယ်